မင်္ဂလာညချမ်းပါခင်ဗျာဒီကနေ့မက်ရှလာ2ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်နောင်နောင်ပါအခုညနားဆင်ရမယ့်သတင်းတွေဒီမှာစစ်ကောင်စီကဖန်ဝရန်ထုတ်ထားတဲ့ကော်မူ LND အလို့အမှုဆောင်သူ့ရဲ့နေအိမ်မှာဖန်စီခံလိုက်ရပါတယ်ရေဦးမြို့နယ်မှာစစ်ကောင်စီတပ်ကဒေသခံပျောက်ကြားတပ်ဖွဲ့ဝင်4ဦးကိုမီးရှို့တပ်သွားပါတယ်ဒီသတင်းတွေနဲ့အတူပူတင်ဟာဥရောပရဲ့ငြိမ်းချမ်းရေးကိုဖြိုခွဲလိုက်ပြီဖြစ်တယ်လို့နေတိုးအကြီးအကဲပြောကြလိုက်တဲ့နိုင်ငံတကာသတင်းကိုလည်းနောက်ပိုင်းမှာနားဆင်ကြရဖို့ရှိပါတယ်ခင်ဗျာစစ်ကောင်စီကဖန်ဝရန်ထုတ်ထားတဲ့ကော်မူ NLD အလို့အမှုဆောင်နေအိမ်မှာဖန်စီခံလိုက်ရတဲ့သတင်းကိုဥဆုံးနားဆင်ရမှာပါရန်ကုန်တောင်ပိုင်းခရိုင်ကော်မူမြို့နယ်မှာစစ်ကောင်စီကဖန်ဝရန်ထုတ်ထားတဲ့ NLD ပါတီအလို့အမှုဆောင်ကိုဖေဖော်ဝါရီလ28ရက်နေ့ကသူ့ရဲ့နေအိမ်မှာဖန်စီခံလိုက်ရတယ်လို့ဒေသခံတွေစီကသိရပါတယ်ဖန်စီခံရသူဟာကော်မူမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့မျိုးနယ်အလို့အမှုဆောင်အဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဦးလဲကိုကိုဖြစ်ပြီးကော်မူမြို့နယ်အဖျောက်ကျေးရွာမှာရှိတဲ့သူ့ရဲ့နေအိမ်မှာပြန်လည်နေထိုင်စဉ်ဖန်စီခံလိုက်ရတာဖြစ်ပါတယ်ဖေဖော်ဝါရီလ28ရက်နေ့မှာဖန်စီခံရတာပါသူ့ရဲ့အိမ်ကအဖျောက်ကျေးရွာမှာပါဖန်ဝရန်ထုတ်ခံရပြီးကလေးကသူကခြောင်နေရပြီးအိမ်ပြန်ရောက်တာမကြသေးဘူးလို့သိရပါတယ်အပြင်ထွက်တုန်းကအဖမ်းခံရတာပါသတင်းပေးကြောင်းနေမှာပါလို့ကော်မူဒေသခံတူကပြောပါတယ်ဦးလေးကိုကိုဟာ NLD အစိုးရလက်ထက်ကကော်မူမြို့နယ်စီပင်သားရဲကော်မတီဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးဆက်အာနာသိမ့်ပြီးနောက်မှာပုံမှန်905ကကြီးနဲ့ဖန်ဝရန်ထုတ်ခံရတာကြောင့်တင်းချောင်နေရသူလို့ဒေသခံတွေကပြောပါတယ်သူကကော်မူမျိုးနဲ့ရဲစခန်းမှာဖန်စီထိမ့်သိမ့်ထားတယ်လို့မိသားစုနဲ့နှိစက်သူတွေစီကသိရပါတယ်ခင်ဗျာရေဦးမျိုးနယ်မှာစစ်ကောင်စီတပ်ကဒေသခံပျောက်ကြားတပ်ဖွဲ့ဝင်4ဦးကိုမီးရှို့တပ်သွားပါတယ်စကိုင်းတိုင်းရေဦးမျိုးနယ်အုပ်ဖို့ကျေးရွာအတွင်မှာစစ်ကောင်စီတပ်ဖွဲ့ကဒေသခံပျောက်ကြားတပ်ဖွဲ့ဝင်4ဦးကိုမီးရှို့တပ်သွားတယ်လို့ရေဦးပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်အုပ်ဖို့ကျေးရွာကိုစစ်ကောင်စီတပ်ကအင်အား80နဲ့ဖေဖော်ဝါရီလ28ရက်နေ့မှာစတင်ဝင်ရောက်လာခဲ့တာပါ။နောက်နေ့မန်ရှလာ1ရက်နေ့မနက်ပိုင်းမှာတို့ပျောက်ကြားတပ်ဖွဲ့ဝင်တွေကအဲ့ဒီအာဏာသိမ်းစစ်ကောင်စီတပ်တွေကိုမိုင်းဆွေတိုက်ခိုက်ဖို့အတွက်ရွာအတွင်းကိုဝင်ရောက်လာချိန်မှာစစ်ကောင်စီတပ်ကတနက်နဲ့ပြစ်ခတ်ကမီးရှို့တပ်ဖြတ်သွားတာဖြစ်တယ်လို့ရေဦးပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်။အုပ်ဖို့ရွာကိုဝင်နေတဲ့စစ်ကောင်စီတပ်သားရဲ့အခြေအနေကိုသိရဖို့ရဲ့အခြေအနေပေးရင်မိုင်းဆွေဖို့တိုးဝင်ကြည့်ရင်စစ်ကောင်စီတပ်သားတွေကတနက်နက်ပြစ်တဲ့ပြစ်ပြီးတော့မိဘရှော့ထားခဲ့လို့ညနေပိုင်းမှာအလောင်းကောက်အမိန့်ပြန်တန်းထုတ်ပြီးမြေမြုပ်လိုက်တယ်လို့ရေဦးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ကပြောပါတယ်။အဲ့ဒီကြာဆုံးသွားတဲ့ရဲဘော်တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရွာကပြန်လဲထွက်ခွာသွားတဲ့အချိန်မှသာရုပ်အလောင်းတွေကိုတွားရောက်ယူဆောင်ကမြေမြုပ်တကြောပေးပြီးအမိန့်ပြန်တန်းထုတ်ပြန်ခဲ့တာလို့သိရပါတယ်။ကြာဆုံးသွားတဲ့ရဲဘော်တွေရဲ့ကိုယ်ရဲအချက်အလက်တွေကိုတော့လုံချုံရဲ့အရာထုတ်ပြန်ထားတာမရှိသေးပါဘူးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဒီကနေ့ညနေပိုင်းမှာတောင်ကွင်းရွာဘက်ကိုထွက်သွားတယ်လို့သိရပါတယ်မနေ့ကညပိုင်းကလည်းအုပ်ဖို့ကျေးရွာအတွင်းမှာရှိတဲ့အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်စစ်ကြောင်းတွေကိုလက်လုံကန်းနဲ့ပြစ်ခတ်တိုက်ခိုက်မှုပြုလုပ်ခဲ့ရာထိခိုက်မှုကိုတော့မသိရသေးပါဘူးခင်ဗျာရန်ကုန်အရှေ့ပိုင်းတက္ကသိုလ်ဥက္ကဋ္ဌဟောင်းကိုအောင်ခန့်ကျော်ကိုအာနာသိန်းစစ်ကောင်စီကထောင်ဒဏ်6နှစ်အမိန့်ရမှတ်လိုက်ပါတယ်ရန်ကုန်အခြေပိုင်းတက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌဟောင်းကိုအောင်ခန့်ကျော်ကိုအင်းစိန်ထောင်တွင်းတရားရုံးကထောင်တွင်း6နှစ်အမိန့်ချမှတ်လိုက်တယ်လို့အဲ့ဒီတမကရဲ့အမှုဆောင်တဦးကဒီကနေ့မတ်လ2ရက်နေ့မှာမိစိမကိုပြောပါတယ်အသက်24နှစ်အရွယ်ကိုအောင်ခန့်ကျော်ကိုရာဇသက်ကြီးဥပဒေပုံမှ905ကကြီးလက်နက်အပ်ဥပဒေပုံမှ16စလုံးနဲ့ဖေဖော်ဝါရီလ28ရက်နေ့မှာစစ်ကောင်စီကအဲ့ဒီလိုထောင်တွင်း6နှစ်အမိန့်ချမှတ်လိုက်တာပါအနာသိန်းစစ်ကောင်စီကကိုအောင်ခန့်ကျော်ကို2021ခုနှစ်နိုဝင်ဘာလ17ရက်မှာမော်ဘီမြို့နယ်မှာဖမ်းဆီးခဲ့ကအဲ့ဒီနေ့မှာပဲစစ်ကြောရဲကိုပို့ခဲ့ပါတယ်အဲ့ဒီစစ်ကြောရဲမှာနှစ်လကျော်ကြာစစ်ဆေးခံရပြီးနောက်2022ခုနှစ်ဇန်နဝါရီလ24ရက်နေ့မှာအင်းစိန်ထောင်ထဲကိုရောက်ရှိလာတာဖြစ်ပါတယ်ကျွန်တော်တို့ဒါရိုက်ဆက်သွယ်ဖို့သူ့မိသားစုနဲ့လည်းအဆက်သွယ်မရပါဘူးလုံချုံရဲအရာကိုကလည်းဆက်သွယ်လို့မရသူကလည်းဆက်သွယ်လို့မရဖြစ်နေတာပါကျွန်တော်တို့တမကအနေနဲ့လှုပ်သွင်းလှုပ်ထိုက်တာတို့လှုပ်ပေတယ်ရှင်းတဲ့တွေဘာတွေနဲ့ပေါ်လို့တမကအဖွဲ့ဝင်တူကပြောပါတယ်ဒါအပြင်လက်ရှိရန်ကုန်အရှေ့ပိုင်းတက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌဖြစ်တဲ့မအဆုရည်လင်းမာလဲပုံမှ905ကကြီးနဲ့အင်းစိန်အချင်းထောင်အတွင်းတရားရုံးမှာဆွေးဆက်တင်ထားတဲ့အပြင်
လာဝကအဥပဒေပုံမှန်နဲ့အမှုဆွေးတင်နိုင်ဖို့အာဏာသိမ်းစစ်ကောင်စီလက်အောက်ခံလာဝကအရာရှိတွေကစစ်ချက်ယူသွားတယ်လို့အဲ့ဒီတမကကထုတ်ပြန်ထားပါတယ်လက်ရှိအချိန်ထိကိုအောင်ခန့်ကျော်ဘာအဝင်းရန်ကုန်အခြေပိုင်းတက္ကသိုလ်ကចောင်းသားចောင်းသူ၈ဦးကိုစစ်ကောင်စီက Fancy B Now အဲ့ဒီចောင်းသားတွေအနက်၅ဦးကိုထောင်ဒဏ်2နှစ်စီချမှတ်ပြီးမြေကြီးနားအကျဉ်းထောင်ကိုပို့ဆောင်ထားတယ်လို့သိရပါတယ်။ဒါအပြင်မကြသေးခင်ကမတရား Fancy ခံလိုက်ရတဲ့ចောင်းသား2ဦးဟာလည်းအခုအချိန်ထိဘယ်နေရာမှာ Fancy ခံလိုက်ရတာကိုမသိရဘဲမိသားစုတွေကလည်းအဆက်အသွယ်မရဘူးလို့သိရပါတယ်ခင်ဗျ။အခုဆက်လက်ပြီးတော့ကမ္ဘာအရေးထိတ်ဆုံးမှရှိနေတဲ့ရုရှားယူကရိန်းစစ်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးတော့ပူတင်ဟာဥရောပရဲ့ငြိမ်းချမ်းရေးကိုဖြိုခွဲလိုက်ပြီလို့နေတိုအကြီးအကဲကပြောကြားလိုက်ပါတယ်။နားဆင်ကြည့်အောင်ပါခင်ဗျာ။ရုရှားသမ္မတဗလာဒီမီယာပူတင်ဟာယူကရိန်းကိုကျူးကျော်ဝင်ရောက်ပြီးဥရောပရဲ့ငြိမ်းချမ်းရေးကိုဖြိုခွဲလိုက်ပြီဖြစ်ကြောင်းနဲ့အနောက်နိုင်ငံတွေရဲ့ကာကွယ်မာမေးအဖွဲ့အနေနဲ့မိမိတို့ပိုင်တဲ့နယ်မြေတွေကိုတလက်မမှမဆုံးရှုံးအောင်ကာကွယ်သွားမယ်လို့နေတိုအကြီးအကဲဂျန်စတိုတင်ဘက်ကမက်လာတရဲ့အင်ကာလေးကပြောကြားလိုက်ပါတယ်။နေတိုအဖွဲ့ဝင်ပိုလန်နိုင်ငံရှိလက်စ်လီဒါစကန်ကိုတွားရောက်လေပတ်စဉ်အတွင်းအခုလိုပြောကြားလိုက်တာဖြစ်ပြီးအိနေချင်းယူကရိန်းဟာရုရှားထိုးစစ်ကိုပြန်လည်တိုက်ခိုက်နေခဲ့တာ6ရက်မြောက်ရှိလာခဲ့ပြီဖြစ်ပါတယ်။သမ္မတပူတင်ကဥရောပမှာငြိမ်းချမ်းရေးကိုဖြိုခွင်းခဲ့ပါတယ်။အခုလိုယူကရိန်းကိုအကြောင်းမဲ့မတရားသဖြင့်ကျူးကျော်ဝင်ရောက်မှုအတွက်မာမေးတွေကရှုံချပါတယ်လို့စတိုတင်ဘက်ကပိုလန်သမ္မတအလက်ဇန္ဒားဒူဒါနဲ့အတူသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ရုရှားရဲ့တိုက်ခိုက်မှုကိုလုံးဝလက်မခံနိုင်ဘူးဘယ်လာရုစ်ကလမ်းဖွင့်ပေးခဲ့တယ်နေတိုမာမေးတွေကယူကရိန်းကိုပံ့ပိုးပေးနေတယ်လို့၎င်းကဆိုပါတယ်ကာကွယ်ရေးမာမေးတွေအနေနဲ့ရုရှားနဲ့ပဋိပက္ခမဖြစ်ချင်ကြောင်းစတိုတင်ဘက်ကပြောကြားခဲ့တယ်လို့မိမိကိုယ်ကိုခုခံကာကွယ်မှုအတွက်ပြင်ဆင်ထားကြောင်းနဲ့မကြသေးမီကပဲနေတိုအရှိတ်ချမ်းကိုအင်အားတိုးမြင့်ချထားကြောင်းပြောဆိုခဲ့ပါတယ်ရုရှားအနေနဲ့စစ်ပွဲကိုချက်ချင်းရပ်ပြီးယူကရိန်းကနေသူ့ရဲ့တပ်ဖွဲ့အားလုံးကိုဆွဲထုတ်ခါတန်တမာရေးဆိုင်ရာကြိုးပမ်းမှုတွေမှာတစ္ဆာရှိရှိပါဝင်ဆောင်ရွက်ရပါမယ်။ငြိမ်းချမ်းရေးတောင်းဆိုမှုမှာကမ္ဘာကြီးကယူကရိန်းနဲ့အတူရပ်တည်ပါတယ်လို့၎င်းကဆိုပါတယ်။နေတိုမာမေးတွေဟာယူကရိန်းကိုစစ်လက်နက်နဲ့ငွေကြေးအထောက်ပံ့အပြင်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေနဲ့ကြိုးရောက်နောက်ခံပေးထားကြောင်း၎င်းကပြောကြားခဲ့ပါတယ်။နေတိုဟာပဋိပက္ခရဲ့တစ်စိတ်တစ်ပိုင်းဖြစ်မှာမဟုတ်ပါဘူး။ဒါကြောင့်နေတိုးကယူကရိန်းတဲကိုတပ်ဖွဲ့ဝင်တွေဆစ်လွတ်ခြင်းဒါမှမဟုတ်ယူကရိန်းလေပိုင်နယ်ထဲကိုလေယာဉ်တွေဆစ်လွတ်ခြင်းတွေပြုတ်လုံမှာမဟုတ်ဘူးလို့စတိုတင်ဘက်ကပြောကြားခဲ့ပါတယ်။ယူကရိန်းဒုက္ခသည်နှစ်သိန်းကျော်ကိုလက်ခံပေးထားတဲ့ပိုလန်ကိုကျေးဇူးတင်ကြောင်းနေတိုးအကြီးအကဲကပြောကြားခဲ့ပါတယ်။မင်းစမာ TV ရဲ့ဒီကနေ့မတ်လ2ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုနားဆင်ကြရတာပါ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ကက်ဘေးကနေကင်းဝေးပြီးတော့ကိုစိတ်နှစ်ပါကျမ်းမာချမ်းသာကြပါစေလို့ဆုတောင်းမြတ်တာပို့တာလိုက်ရပါတယ်ကျွန်တော်တို့မနက်ပြန်မနက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ